အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့မြန်မာ knowledge PT channel လေးကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ညပြောပြပေးမယ့်နည်းလေးကတော့ဘာလဲဆိုတော့ကျွန်တော်ဒီမှာ Snapseed နဲ့ကျွန်တော်ပုံကိုကျွန်တော်လောက်ထားလဲဆိုတော့ခုပြမယ်နော်ခဏလေးနော်โอเคဒါမျိုးလေးပါကျွန်တော်ဒီလိုမျိုးလေးကျွန်တော်တို့ပုံကိုကျွန်တော်ဘယ်လိုပြောမလဲဟိုနှစ်ထပ်ပုံလေးတွေကိုကျွန်တော်ဘယ်လိုလုပ်လဲဆိုတဲ့နည်းလေးကိုပြပြပေးမှာဖြစ်ပါတယ်โอเคအဲ့ဆိုလို့ရှိရင်တော့ဒီဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ channel ကတင်ထားတဲ့ဗီဒီယိုလေးတွေကိုအားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်တကယ်လို့လူကြီးမင်းကကျွန်တော်ရဲ့ channel ကို subscribe လေးမလုပ်ရသေးဘူးဆိုရင် subscribe လေးနှိပ်ပြီးတော့ခေါင်းလောင်းလေးထိုးခဲ့ပေးပါလို့မြတ်ရခံချင်ပါတယ်โอเคအဲ့ဆိုလို့ရှိရင်အစဉ်သင်းဖြင့်ကျွန်တော်တို့ဒီ software လေးတွေကိုဝင်ပြီးတော့စလိုက်အောင်ဗျကျွန်တော်ဒီ software လေးတွေကိုဝင်ရင်တော့ကျွန်တော်တို့ sorry ဒါလေးကျွန်တော်ထွက်လိုက်ပါမယ်နော်ဟုတ်ခဏလေးနော်โอเคကျွန်တော်တို့ဒီမှာ Snapseed တွေဝင်ပါပြီ Snapseed တွေဝင်လို့ရှိရင်ကျွန်တော်အပေါင်းလေးကိုနှိပ်လိုက်ပါမယ်အပေါင်းလေးကိုနှိပ်လိုက်လို့ရှိရင်ကျွန်တော်ပုံလေးတစ်ပုံရွေးခိုင်းမှာပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ image ပုံလေးကိုကျွန်တော် down ထားတဲ့ပုံလေးရှိတယ်ပေါ့နော်ဒီနှစ်ထပ်ပုံလေးကိုကျွန်တော်တို့ယူလိုက်မယ်ယူပြီးသွားလို့ရှိရင်ကျွန်တော်ဒီမှာနော်နှစ်ထပ်ပုံလေးဒါမျိုးလေးโอเคယူပြီးသွားလို့ရှိရင်တော့ကျွန်တော်ဘာလုပ်ရမလဲဆိုတော့ဒီမှာဒီဟာလေးကိုနှိပ်ပါမယ် sorry မဟုတ်သေးဘူးဒီပုံလေးကိုနှိပ်မှာပေါ့နော်နှိပ်ပြီးလို့ရှိရင်ကျွန်တော်2လေးကိုသွားပါမယ်2လေးကိုသွားပြီးလို့ရှိရင်ကျွန်တော်ဒါပဲ exposure လေးကိုဝင်မယ်ဒါပဲ exposure လေးကိုဝင်ပြီးလို့ရှိရင်အောက်မှာ gallery ပုံလေးရှိပါတယ်ပုံလေးမှာကျွန်တော်တို့ရဲ့ဒီ image ပေါ့နော်ပုံလေးတွေကိုကျွန်တော်ပုံလေးရွေးမယ်ပေါ့ဒါကျွန်တော်ပြင်ထားတဲ့ပုံလေးတွေပါကျွန်တော်ဘယ်သူပုံလေးနဲ့ပြရမလဲဆိုတော့တစ်ချက်ကြည့်လိုက်မနော် okay sorry ကျွန်တော်ထပ်ပြီးရွေးလိုက်ပါအောင်မယ်ကျွန်တော်ပုံတွေကဟိုပြချင်တိုင်းပြလို့မရဘူးပေါ့နော်ပုံတွေကကျွန်တော်ဘယ်လိုပြောမလဲ copyright တွေပုံတွေမှာလည်း copyright ရှိရပေါ့နော်ခေတ်ထားပါကျွန်တော် Facebook ထဲကပဲပြလိုက်တော့မယ် Facebook ထဲကဟိုတရားရောက်ပုံပေါ့နော်โอเคကျွန်တော်ဒီပုံလေးနဲ့ပဲပြလိုက်ပါတော့မယ်ဒီပုံလေးကိုကျွန်တော်ဒီမှာ screen လေးကိုချုံလိုက်မှာပေါ့နော်ဒီလောက်ဒီချုံလိုက်မယ်ရပြီချုံပြီးသွားလို့ရှိရင်ကျွန်တော်အမှန်ကြီးလေးပေးလိုက်ပါမယ်ကျွန်တော်ဒီလိုလေးရပြီနော်ဒီလိုရပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ2လေးကိုထပ်ဝင်လိုက်မယ်ဒါပဲကလီလေးကိုနှိပ်မယ် sorry ခဏလေးနော်ဒီကောင်းလေးကိုနှိပ်ပြီးတော့ကျွန်တော် detail တွေဝင်ပါမယ် detail တွေဝင်ပြီးလို့ရှိရင်ကျွန်တော်ဒီမှာ view edit ဆိုတာလေးရှိပါတယ်အဲ့မှာကျွန်တော်ဒီမှာဒါလေးကိုနှိပ်လိုက်မယ်ဒါလေးဆိုလို့ရှိရင်ဒါကျွန်တော်ဒီမှာနော်ဖြတ်တရားလေးနော် sorry ဒါကိုဆိုလို့ရှိရင်ကျွန်တော်ဘက်ပြန်ဆုပ်မယ်ဖြတ်တရားလေးကဒီမှာ -100 -100 ဆိုလို့ရှိရင်ဒီလိုလေးဖြစ်လာမယ်ဒီလိုလေးဖြစ်လို့ရှိရင်ကျွန်တော်ဒီမှာဒါမျိုးလေးချိန်မယ်ပေါ့နော်ဒါကျွန်တော်ဖြတ်တရားနဲ့တော့မှဖြစ်တဲ့အတွက်ဒါဖြတ်မှာပေါ့ okay ဒါမူလင်းပုံစံနော် okay ထွက်လိုက်မယ်ဒီကောင်းလေးကိုကျွန်တော်ဒီဘက်ကိုသွားမယ်ပြီးလို့ရှိရင်ဒါလေးကိုနှိပ်လိုက်မယ်ဆုံးတိတင်လိုက်မယ်နော်ပြီးရင်အမှန်ကြီးလေးပေးလိုက်မယ်ရပြီနော်ရပြီဆိုလို့ရှိရင်ကျွန်တော်ဒီလိုလေးပုံလေးကနည်းနည်းလေးဝါနေတယ်ပေါ့ဒါပေမဲ့ဒီကောင်းလေးကိုနှိပ်မယ်ဒါလေးကိုနှိပ်ပါမယ်ကျွန်တော်ဒီကောင်းကို0เนาะဒီဘက်မြောက်ကို0ထိထားမယ်ဒါလေးကိုနှိပ်လိုက်မယ်โอเคเนาะဒီမှာเนาะဒါလေးကိုနှိပ်လိုက်မယ်လို့ရှိရင်တော့ရပါပြီကျွန်တော်တို့လူပုံမရှိတဲ့နေရာလေးတွေကိုထောက်ပြီးတော့-100နဲ့ဆွဲမယ်ပေါ့-100ထိထားပြီးတော့ဆွဲမယ်โอเคဒီနားလေးရောက်ရင်တော့ဖြည်းဖြည်းချင်းဆွဲเนาะကျွန်တော်ဒီမှာမှားပြီးတော့ဆွဲမိသွားတယ်ဆိုလို့ရှိရင်မှားဖြစ်ချင်းဒီဘက်မြောက်ကို100ထိတင်လိုက်ပါပြီးရင်တော့ကျွန်တော်ဒီဟာကိုဆွဲလိုက်ပါโอเคเนาะဒီအောင်မိုင်းနဲ့ထားပြီးတော့ကျွန်တော်ဒီဖြည်းဖြည်းချင်းလေးတွေကျွန်တော်တို့ဆွဲမယ်ပေါ့ဒီထဲရောက်နေပုံလေးတွေနည်းနည်းလေးဝါသွားတယ်ပြကြည်အောင်လုပ်လို့ရပါတယ်
Okay ကျွန်တော်ဒီတိုင်းလေးပဲဆွဲသားမယ်နော်โอเคဒီလိုရပြီเนาะဒီလိုရပြီဆိုလို့ရှိရင်ကျွန်တော်တခြားနေရာတွေအကုန်လုံးချဲလိုက်ပါပြီးလို့ရှိရင်ကျွန်တော်ဒီနားအတန်းလေးကိုယူမှဖြစ်တဲ့အတွက်ဒီတန်းလေးကိုကျွန်တော်တို့ဒီမှာစခွန်လေးနဲ့ဒါမျိုးလေးโอเคเนาะဒါမျိုးလုပ်ပြီးလို့ရှိရင်ဒီကောင်မိုင်းနဲ့ပလက်100ပေါ့နော် react 100လေးလုပ်ပြီးရင်ကျွန်တော်ဒီဘိုးရလေးတို့လိုက်ဖြတ်မှာပေါ့ကျွန်တော်ဒီဖြူတန်းလေးကိုယူမှဖြစ်တဲ့အတွက်เนาะnice ရပြီเนาะရပြီဆိုလို့ရှိရင်အမှန်ကြီးလေးပေးလိုက်ပါမရသေးဘူးဆိုရင်ထပ်ပြီးတော့ဖြတ်ပါဒီဟာလေးတွေဝါနေဆိုရင်ဝါအောင်ဖြတ်โอเคပြီးအမှန်ကြီးပေးလိုက်ရပြီเนาะအမှန်ကြီးလေးပေးလိုက်ပြီးရင်ဒီဘက်မှာမြားလေးရှိတယ်မြားလေးကိုဆုပ်လိုက်ပြီးရင်2တွေကိုထပ်သွားမယ်ဒီမှာကျွန်တော်တို့ဒီကောင်လေးရှိတယ်ဒါလေးကိုနှိပ်မယ်နှိပ်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီဝါကိုဖြစ်မှဖြစ်တဲ့အတွက်မျက်နှာကိုထောက်ပါเนาะမျက်နှာရဲ့အလေးဟို sorry ကျွန်တော်ပြန်ဆုပ်ပေးမယ်เนาะ2ထဲမှာ variance 2ထဲမှာကျွန်တော် brightness လေးကိုကျွန်တော်တိုးမယ်ပေါ့ brightness တိုးမယ်เนาะဒါဆိုလို့ရှိရင်မဟုတ်သေးဘူးမဟုတ်သေးချင်းပြန်ဖြတ်မယ်2တွေကိုဒီကောင်လေးကိုပြန်သွား screen လေးကိုရင်ချက်မယ် sorry ပုံကိုရင်ချက်ထားပါเนาะပုံကိုရင်ချက်ထားပါပြီးတော့2ထဲမှာဒီကောင်လေးကိုလုတ်ပြီးတော့ကျွန်တော်မျက်နှာလေးကိုရင်ထောက်မယ်เนาะ6လေးရင်လုပ်မယ်ကျွန်တော်ဒီကောင်လေးကိုချက်မယ်ပြီးတော့ internet brightness လေးကိုနည်းနည်းတင်မယ်ခင်ဗျာပြီးလို့ရှိရင်ရပြီတူးတဲ့ထပ်ဝင်မယ် memory ရဲ့ထဲမှာကျွန်တော်မျက်နှာကို brightness ကိုခြုံလိုက်ရတယ်ချက်လို့ရတယ်เนาะဒီမှာเนาะ okay လောက်ပါကြပြီပြီးလို့ရှိရင်ကျွန်တော်တူးထဲမှာဒီဟိုဝက်ဖြန်းနိုင်မယ်ပြီးတော့ဒီကောင်လေးကိုရွှေ့မယ်ရပါပြီပြီးလို့ရှိရင်ထပ်ပြီးတော့ကျွန်တော်တို့ဒီထဲကိုဝင်ပါမယ်ဝင်ပြီးရင်ကျွန်တော် view area ကိုနှိပ်မယ် variance တွေကိုဒီကောင်လေးကိုနှိပ်ပြီးတော့ကျွန်တော်ပုံနေရာလေးတွေကိုရောင်းလိုက်မှာပေါ့နော်မျက်နှာနေရာလေးကိုထောက်မယ်ပြီးတော့မှန်ကြီးလေးပေးမယ်ထပ်ပြီးတော့ပြန်ထွက်လိုက်မယ်2ထဲကိုဝင်မယ်ပြီးတော့ trans image ဆိုရရှိပါရဲ့ပြီးရင်ဒီကောင်လေးကိုသွားပြီးတော့ brightness ကိုကျွန်တော်တို့အဆုံးထိလျှော့လိုက်โอเคเนาะအဆုံးထိလျှော့ပြီးအမှန်ကြီးလေးပေးလိုက်ပါအမှန်ကြီးလေးပေးပြီးလို့ရှိရင်ဒီထဲကိုသွားမယ် view area ထဲကိုနှိပ်ပါမယ်ဒီကောင်လေးကိုထောက်ဒီဟာလေးကိုထောက်โอเคเนาะပြီးလို့ရှိရင်ကျွန်တော်တို့အောက်ပိုင်းလေးကိုမှောင်မှာဖြစ်တဲ့အတွက်ဒီကောင်ကိုကျွန်တော်တို့25လောက်ထိထားပါအောက်ပိုင်းလေးကိုနည်းနည်းလေးနက်ပေးလိုက်မယ်เนาะ50လောက်ထားကြည့်လိုက်ဒါလည်း net ရအဲ့လောက်ဆိုရပြီเนาะဒီစကတ်လေးတွေပေါ့နော်ဒီကတော့โอเคပြီးတော့25လောက်ထားမယ်အရေးလေးထည့်မယ်ပေါ့နော်ဒီဘက်မှာအရေးလေးတွေထည့်လိုက်မယ်နော်50လောက်ထားပြီးတော့တစ်ချောင်းလောက်ဆွဲလိုက်မယ်โอเคရပြီနော်
မှန်ကြီးလေးပြလိုက်ပါပြီးလို့ရှိရင်ဇောနာတိုင်းမယ်ထွက်လိုက်မယ်တူးတဲ့ဝင်မယ်ဒီမှာ compass ဆိုလေးရှိတယ်ဒါလေးကိုနှိပ်ပြီးတော့အနီရောင်ကိုကျွန်တော်တော်တော်လေးတောက်တီးထားလိုက်ပါခင်ဗျာပြီးလို့ရှိရင်မှန်ကြီးလေးပြလိုက်ပါပြီးရင် detail view edit ခင်ဗျာဒီဟာလေးကိုထောက်ပြီးတော့ကျွန်တော်အပေါ်ပိုင်းလေးကိုနှီးပလိုက်မယ်နှီးမယ်ဆိုလို့ရှိရင်ကျွန်တော်ဒီမှာဟောဒီကောင်တရားတီထားပါတရားတီထားပြီးရင်ဒီကောင်လေးတွေကိုကျွန်တော်လိုက်ပြီးတော့ချဲမယ်ပေါ့နော်ကျွန်တော်အပေါ်ပိုင်းကိုအနီရောင်ထားမယ်ပေါ့နော်ကျွန်တော်လက်ကလေးတောင်ပါသေးနေပေါ့nice အင်ကြီးလေးပဲหนีပြလိုက်မယ်နော်โอเคရပြီပြီးလို့ရှိရင်မှန်ကြီးလေးပြလိုက်ပါကျွန်တော်မျက်နှာလေးပြင်ဖို့လိုပါသေးတယ်မျက်နှာလေးပြင်မယ်ဆိုရင်ဘတ်တစ်ချက်ဆုပ်ပါတူးထဲမှာကျွန်တော်စောနာလေးတိုင်းမယ်ဒီကောင်လေးကိုထောက် sorry screen ကိုရင်ချဲပါမျက်နှာပြင်ဖို့အတွက်တူးလေးကိုထောက်ဒီကောင်လေး celebrity ဒီကောင်လေးကိုနှိပ်မယ်ပြီးတော့နော်မျက်နှာကိုထောက်ပြီးလို့ရှိရင် fine break ကိုကျွန်တော်တို့နော်တိုးလို့ရတယ်နော်โอเคပြီးလို့ရှိရင်အပေါ်လေးကိုဆွဲစီဒီကောင်လေးကတော့ကျွန်တော်တို့ဝါးကျင်လားဖြူကျင်လားပေါ့နော်ကျွန်တော်တို့ဖြူမှဖြစ်တဲ့အတွက်မိုင်းနဲ့သွားမယ်ပြီးတော့နောက်တစ်ကြောင်းဒါကကျွန်တော်တို့တော်တော်လေးဟိုလောက်တယ်ပေါ့စမှုဖြစ်တရားလေးပေါ့နော်ကျွန်တော် minus 5လောက်ထားလို့ရတယ်6 7လည်းရတယ်နော်ဒီမှာ minus ဆိုဖြူသွားမှာနော်ဒီကောင်ဆိုဝါသွားမှာအဲ့ဆိုလို့ရှိရင် short လိုက်ပါထဲကကောင်းမလား blood blood 4လောက်ဆိုပြီးလို့ရှိရင်ဒီကောင်လေးကိုကျွန်တော်ဒီမှာကိုကြိုက်သလိုချဲလို့ရပါတယ်ကျွန်တော်တော့အဆုံးထိမထားတော့ဘူး18လောက်ထားပေးမယ်โอเคပြီးအမှန်ကြီးလေးပေးလိုက်တော်လေးဖြစ်သွားပြီနော်ဖြစ်သွားပြီဆိုလို့ရှိရင်ဒီထဲမှာဒီလေးထဲမှာ view edit ကိုသွား various ဒါလေးကိုထောက်ပြီးလို့ရှိရင်ခုနအတိုင်းမှာကျွန်တော်မျက်နှာလေးတွေကိုလိုက်ပြီးတော့ဒီကောင်လေးနဲ့ရှူလိုက်โอเคနော်မျက်နှာလေးတွေကိုဖြူလိုက်ရပြီနော်ပြီးရင်အမှန်ကြီးလေးပေးလိုက်ပါ nice ဒီတိုင်းဆိုရင်ရပြီပေါ့နော်ကျန်တာတွေကိုတော့ကိုပြင်ရင်ဒီလိုမျိုးညှိလို့ရပါသေးတယ်ခွေဒီနေ့တိုင်းလေးကတော့တော်တော်လေးကိုအဆင်ပြေတယ်ပေါ့နော်ပြီးရင်ကျွန်တော်တို့ export လုပ်မယ် export လုပ်မယ်ဆိုလို့ရှိရင် back ထွက်ရပါတယ် back ထွက်ပြီးလို့ရှိရင် export ဆိုတာလေးကိုနှိပ်ပြီးတော့ကျွန်တော် export ဆိုတာလေးလုပ်လိုက်ပါမယ်โอเคရပါပြီပြီးတော့ထွက်ကြည့်လိုက်ပါကျွန်တော် gallery ကိုတစ်ချက်ကြည့်အောင်ကျွန်တော်ဒီမှာရပြီနော်ဒါပုံလေးကတော့တော်တော်လေးကိုဝါလောက်သွားတယ်ပေါ့နော် original ပုံထက်တော့နည်းနည်းတော့ဝါသွားတယ်ပေါ့ဒါပေမဲ့ကျွန်တော်က screen ဖုန်းဒီပုံကိုချဲ့လိုက်လို့ပေါ့နော်ချုပ်နေတဲ့အနေထားနဲ့လုံးမယ်ဆိုရင်တော့အဆင်ပြေပါတယ်โอเคဒီနေ့ညတော့ဒီလောက်ပါပဲကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးထိကြည့်ပေးကြလို့ပရိသတ်တယောက်ချစ်တဲ့ကိုအထူးပဲကျေးဇူးတင်ရှိပါတယ်နောက်ထပ်ဗီဒီယိုတွေမှာလည်းပြန်လည်ဆုံတွေ့ကြပါသေးတယ်ခင်ဗျကျွန်တော်ရဲ့ဗီဒီယိုလေးတွေကိုကျန်နေတဲ့ဆိုလို့ရှိရင် like and subscribe လေးကူညီပေးကြပါလို့တောင်းဆိုချင်ပါတယ်တခြားသောသူများအတွက်လည်းဝါသနာပါသောသူများအတွက်လည်းသိရှိစေဖို့အတွက် share လေးလုပ်ပြီးတော့ကူညီပေးကြပါလို့တောင်းဆိုချင်ပါတယ်အားလုံးပဲ good night ပါဗျ